မင်္ဂလာပါရှင် People Spring ရဲ့တနေ့စာသတင်းတူထွားအစီအစဉ်ပါဒီကနေ့ January 9ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေထဲကအချို့ကိုကျွန်မချာမုံကအောက်နှုတ်တင်ဆက်ပေးသွားမှာပါဦးဆုံးအနေနဲ့ဖျားစီတီဖြက်စီးတဲ့တပ်ဖွဲ့ဝင်ကိုအရေးယူမယ်လို့ MNDAA အသိပေးတဲ့သတင်းဆက်ပြောပါမယ်ကိုကန့်ဒေတာမှာရှိတဲ့ဇီတီတစုကိုဖြက်စီးတဲ့တပ်ဖွဲ့ဝင်ကိုအရေးယူအပြစ်ပေးမှာဖြစ်တယ်လို့အဲ့ဒီလုံရဲနဲ့ပတ်သက်လို့လွန်စွာတောင်းပန်နေလို့ကိုကန့်တဲ့ MNDAA ကဒီကနေ့မှထုတ်ပြန်လာပါတယ်ဒီကြေရရပိုင်းကလူမှုကွန်ရက်မှာ MNDAA uniform ကိုအမျိုးသားဟာဇီရီတစုကိုတူနဲ့ထုနဲ့ဖြက်စီးနေတဲ့ရုပ်သားဖိုင်တစ်ခုပြန့်နှံ့လာပါတယ်။အဲ့ဒီရုပ်သားဖိုင်ကိုစစ်ကောင်စီအပေး Telegram တွေမှာအင်တိုင်းအားတိုင်းဖြန့်ဝေနေတာလည်းတွေ့ရတာပါ။ဒီရုပ်သားဖိုင်ကြောင့် MNDAA အပေါ်နားလည်မှုလွဲမှာတော့ပြစ်တင်ရှုံချတာတွေဖြစ်ပေါ်ခဲ့တယ်လို့ MNDAA ကပြောပါတယ်။ဖျားဇီရီကိုဖြက်စီးဖို့ MNDAA ကအမိန့်ပေးတာမဟုတ်ကြောင်းနဲ့လက်အောက်ငယ်သားတပ်ဖွဲ့ဝင်ရဲ့လုံရက်နဲ့ပတ်သက်ပြီးလုံစွာတောင်းပန်အပ်ပါတယ်လို့ထုတ်ပြန်ကြမှာထည့်သွင်းရေးသားထားပါတယ် MNDAA အနေနဲ့လွတ်လပ်တဲ့ဘာသာရေးကိုယ်ပိုင်မှုကိုလေးစားလိုက်နာပြီးဘာသာရေးအဆောက်အဦတွေကိုဖျက်ဆီးဖို့အမိန့်ပေးစေခိုင်းတာတွေမရှိဘူးလို့လည်းထုတ်ပြန်ကြမှာအသိပေးထားတာပါတပ်ဖွဲ့ဝင်တွေအားလုံးကိုဘာသာရေးလွတ်လပ်မှုကိုလေးစားဖို့နဲ့ဘာသာရေးအဆောက်အဦတွေကိုအလေးထားကာကွယ်ဖို့လည်းညွှန်ကြားထားတယ်လို့ MNDAA ကပြောလာပါတယ်ရှင်နောက်ထပ်သတင်းကတော့စစ်ရေးစင်ွေကြောင့်လာရှုမျိုးကိုဒေသခံတချို့စွန့်ခွာတဲ့သတင်းပါရှမ်းမြောက်ကိုစစ်ရေးကုတ်ခဲ့တဲ့စစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ရမခခြေဆက်ရလာရှုမြို့မှာတိုက်ပွဲတွေဖြစ်ပွားလာမှာကိုစိုးရိမ်ကြတဲ့ဒေသခံတွေဟာမြို့ကိုစွန့်ခွာတာတွေရှိနေကြပါပြီ။လာရှုမြို့အနီးကမြို့တွေကိုမြောက်ပိုင်းမဟာမိတ်သုံးဖွဲ့ကတဆင့်ချင်းသိမ်းယူလာပြီး January 9ရက်နေ့မှာဆိုရင်လာရှုနဲ့မိုင်30ပဲဝေးတဲ့သိမ်းတီမြို့အထိသိမ်းထားပြီးပါပြီ။ဒါကြောင့်ရမခဌာနချုပ်အခြေဆက်ရလာရှုစီကိုတိုက်ပွဲတွေကူးဆက်လာမှာစိုးရိမ်ကြတဲ့ဒေသခံတွေဟာဒီကြရရပိုင်းတွေကဆလိုမျိုးကိုစွန့်ခွာနေကြတာပါ။လာရှုမျိုးကိုစွန့်ခွာကြသူတွေဟာပြင်ဦးလွင်မန္တလေးနဲ့ရန်ကုန်မြို့ကြီးတွေကဆွေမျိုးသားချင်းတွေရှိရစီတိမ်းရှောင်သွားကြတယ်လို့မြို့ကန်တွေစီကသိရပါတယ်။လာရှုကနေမန္တလေးအစင်ကခရီးတဲ့အပြည့်ရတဲ့ရှောင်ကြတဲ့သဘောဖြစ်မယ်လို့မန္တလေးလာရှုအငှားရင်မောင်းတူကပြောပါတယ်။ငွေကြေးတက်နိုင်သူတွေတခြားမြို့တွေမှာဆွေမျိုးသားချင်းရှိသူတွေမြို့ကနေစွန့်ခွာကြပေမဲ့မစွန့်ခွာဘဲမြို့မှာပဲဆက်လက်နေထိုင်ကြသူတွေလည်းရှိနေပါတယ်။ရပိုင်းအခြေဆိုင်ညီနောင်မဟာမိတ်သုံးဖွဲ့ကတော့လာရှုကိုဆက်ပြီးတိုက်မတိုက်ထုတ်ပြန်အသိပေးတာမျိုးမရှိသေးပါဘူးရှင်။နောက်ဆုံးအနေနဲ့ရန်ကုန်မှာအဲ့စရင်ပြန်ဆင့်နေတဲ့သတင်းကိုပြောပြချင်ပါတယ်။ရန်ကုန်မြို့နယ်မိုင်းတရာပတ်ချလေတဝိုင်းမှာတိုက်ပွဲတွေဖြစ်ပွားလာတဲ့အချိန်ရန်ကုန်ရဲ့စင်ကြေဘုံမြို့နယ်တွေမှာတော့စစ်ကောင်စီတပ်ဟာအဲ့စရင်စစ်တာတွေခုရပိုင်းပြုတ်လုလာပါတယ်။တောင်တကုန်၊တကုန်စိတ်ကန်း၊ရှိပီသားနဲ့လှန်သာယာမြို့နယ်တွေထဲမှာအခုလပထမပတ်အတွင်းအဲ့စရင်စစ်တာတွေရှိခဲ့တယ်လို့ဒေသခံတွေစီကသိရတာပါ။အဲ့စရင်နဲ့နေထိုင်သူတွေကိုပြစ်မှတ်ထားစစ်ဆေးတာလို့တောင်တကုံမြို့နယ်မှာနေထိုင်တဲ့ဒေသခံတအူးကပြောပါတယ်။စစ်ကောင်စီဟာအရင်ကအဲ့စရင်ခွင့်ပြုတဲ့ကာလကိုတစ်လခွင့်ပြုရကနေနှစ်ပတ်တစ်ချိန်တိုင်ကြားဖို့ဖိအားပေးလာပါတယ်။ဒီလိုအဲ့စရင်တန်ရာမှာလည်းရက်ွက်ရုံးတွေဟာအဲ့စရင်ကိုလွတ်လွတ်မပေးဘဲငွေညှစ်တာ၊ငွေကြေးကောက်ခံတာမျိုးကြုံရသူတွေလည်းရှိနေပါတယ်။စစ်ကောင်စီဟာအာဏာသိမ်းပြီးရပိုင်တွင်းမှာပဲ NLD အစိုးရလက်ထက်ကဖျက်သိမ်းခဲ့တဲ့အဲ့စရင်ကိုပြန်လေအသက်သွင်းခဲ့ပါရယ်အခုလိုရန်ကုန်ရဲ့စင်ကြေဘုံမြို့နယ်တွေမှာစစ်ကောင်စီတပ်ကအဲ့စရင်စစ်ဆေးလာတဲ့အချိန်ဟာရန်ကုန်နဲ့မိုင်120ကန်သာဝေးတဲ့ရန်ကုန်မန္တလေးလမ်းဟောက်ပေါ်ကပဲခူးတိုင်းကညွတ်ကွင်းတဝိုက်အထီးတိုက်ပွဲတွေဖြစ်လာခြင်းနဲ့လည်းတိုက်ဆိုင်နေပါရယ်ရှင် People Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရယ်ရှင်ကလေးဘဝအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရည်ကြည်သလဲကိုဝင်ဆောင်တရေစတဲ့ခြင်းကနေကလေးအသက်နှစ်နှစ်ထီကာလကိုဘဝအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်ရက်တစ်ထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြတာဖြစ်လို့ဒီကာလတွင်အာဟာရဖွင့်ပြအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်